ကဘာပေါ်ကနာမည်ကြီးလူကြိုက်များတဲ့ဝိုင်းတွေကိုဒီလိုနီလန်းတွေနဲ့ထုတ်လုပ်နေကြတယ်။အနောက်တိုင်းမှာတော့ဝိုင်းဆိုတာကညစာစားပွဲတွေပွဲလမ်းအခမ်းအနားတွေမှာမပါမဖြစ်အရာတစ်မျိုးပဲဖြစ်ပါတယ်။ဒါကြောင့်မဲတချို့ဆိုရင်ဝိုင်းကိုနှစ်ဖျားတွေရဲ့ပဝင်ရီလိုတောင်တင်စားခေါ်ကြတယ်လို့သိရပါတယ်။အရင်တော့ကတော့ဝိုင်းထုတ်လုပ်ရေးလုပ်ငန်းတွေမှာစပြက်သီးတွေကိုလူတွေကိုယ်တိုင်ခြေထောက်နဲ့နင်းပြီးအရင်ညှက်ခတ်ကြပေမယ့်နောက်ပိုင်းမှာတော့ကျန်းမာရေးနဲ့ပုံညှဉ်ညွတ်ဖို့စက်ကြီးတွေနဲ့ပဲပြောင်းလုပ်ခဲ့တယ်လို့သိရပါတယ်။အည်သေးကောင်းတဲ့ဝိုင်းတစ်မျိုးဖြတ်လာဖို့ဆိုတာကစပြက်သီးတွေစဆိုင်တဲ့အချိန်ကစလို့နောက်ဆုံးပလင်းနဲ့ထက်ပြီးထိမ့်သိမ်းရတဲ့အထိအစင်တိုင်းမှာတေချာဂယူဆိုက်ဖို့လိုအပ်တဲ့ပြင်ရာသီတို့အခြေအနေပေါ်မူတည်ပြီးအရသာတွေကပြောင်းလဲသွားနိုင်တယ်လို့ဈေးနှုန်းအပြောင်းလဲတွေအများကြီးလည်းဖြစ်သွားနိုင်တယ်လို့သိရပါတယ်။ဒီနေ့မှာတော့ကမ္ဘာပေါ်ကနာမည်ကြီးလူကြိုက်များတဲ့ဝိုင်းတွေကိုဘယ်လိုတွေထုတ်လုပ်နေကြသလဲဆိုတဲ့အကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။အည်သေးကောင်းတဲ့ဝိုင်းတစ်မျိုးဖြတ်လာဖို့ဘယ်လိုအဆင့်ဆင့်ထုတ်လုပ်ရသလဲ။ဝိုင်းအဖြူရောင်းတဲ့အနေအထားကရောဘာတွေကွာခြားချက်ရှိတာလဲ။နှစ်ချုပ်ဝိုင်းတွေကရောဘာကြောင့်ဈေးပိုကြီးနေရတယ်လဲဆိုတာကိုတော့ဗီဒီယိုထဲမှာအတူတူကြည့်လိုက်ကြရအောင်ပါပရိသတ်ကြီးတို့ရေ။တမိုင်းမှတ်တမ်းတွေ့ရှိမှုတွေအရတော့ဝိုင်းပြုလုပ်မှုကို9000 BC တုန်းကအီဂျစ်မှာစတင်တွေ့ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ဟိုအရင်တုန်းကတော့ဝိုင်းပြုလုပ်သူတွေကစပြစ်သီးတွေကိုခြေထောက်နဲ့နင်းချပြီးတော့အရင်ညှက်ခဲကြတာပဲဖြစ်ပါတယ်။ဒီနည်းလမ်းကကြည့်ရတာနည်းနည်းတော့အမြင်ဆိုပေမဲ့တကယ်တမ်းတော့အကျိုးရလဒ်တွေအများကြီးရှိတယ်လို့သိရပါတယ်။ပထမတစ်ခုကတော့လူခြေထောက်နဲ့နင်းတဲ့အခါကျရင်ဖိအားကတော်တော်လေးညင်သာမှုရှိပြီးစပြစ်သီးတွေကခါတက်တဲ့အရသာတွေအများကြီးမထွက်လာစေတာပဲဖြစ်ပါတယ်။နောက်တစ်ခုကတော့လူခန္ဓာကိုအပူချိန်ကနေတာကြောင့်ကစော်ဖောက်တဲ့နေရာမှာထိခိုက်မှုမရှိစေတာဖြစ်ပါတယ်။ဒါပေမဲ့လည်းဒီအဆင့်တွေကိုမရောက်ခင်အရင်ဆုံးလုပ်ရတာကတော့ကောင်းမွန်တဲ့စပြည့်မျိုးကိုရွေးချယ်ရတာဖြစ်ပါတယ်။စပြည့်မျိုးစားတွေအများကြီးရှိတဲ့အလျောက်အရသာတွေကလည်းတစ်ခုနဲ့တစ်ခုမတူကြသလိုစပြည့်ချန်ရှိတဲ့နေရာ၊ရာသီဥတုမြေအနေအထားစတဲ့အချက်တွေကလည်းစပြည့်သီးအပေါ်တက်ရောက်မှုတွေရှိတယ်လို့သိရပါတယ်။စပြည့်သီးတွေကလူချင်းတဲ့အနေအထားလောက်ရင့်မဲ့သွားပြီးဆိုရင်တော့စိုက်ပျိုးသူတွေအနေနဲ့စတင်ခုဆွတ်တာတွေလုပ်ရပါတော့တယ်။ဒီလိုခုဆွတဲ့နေရာမှာလဲချိန်တာကြိုက်ဖို့လိုအပ်ပြီးတိမ်မမဲ့သေးတဲ့စပြစ်သီးကိုခူးမိရင်တကြပောင်မမှုနေတာကြောင့်အရက်ပောင်မမှုလဲနေပြီးပိုချင်သွားတဲ့လို့အမှက်လွန်နေတဲ့အသီးကိုခူးမိရင်လဲအရသာကပြတ်သွားနိုင်တယ်လို့သိရပါတယ်။ဒါကြောင့်မဲ့စပြစ်ချန်ပိုင်ရှင်တွေက refractometer လို့ခေါ်တဲ့အမှန်ပြအသေးစားလေးနဲ့စပြစ်သီးတွေမှာလိုချင်တဲ့တကြပောင်မမှုပမာဏရှိမရှိကိုတိုင်းတာပြီးမှခူးကြတယ်လို့သိရပါတယ်။စပြစ်သီးခူးတဲ့နေရာမှာလေအရင်တုန်းကလက်နဲ့ခူးခဲ့ကြပေမယ့်နောက်ပိုင်းမှာတော့ဆက်ကြီးတွေနဲ့တချို့စပြစ်ချန်တွေမှာဆိုရင်ဆေးရုပ်တွေကိုပါတုံးပြီးတော့ခူးနေကြပြီလို့သိရပါတယ်။ဒါ့အပြင်တချို့ချန်တွေမှာဆိုရင်စပြစ်သီးတွေကလက်ဆက်အေးများပြီးတော့မှဲ့နေတဲ့ညအချိန်မျိုးမှာမှခူးတာတွေလည်းရှိသေးတယ်လို့သိရပါတယ်။ခူးပြီးသားစပြစ်သီးတွေကိုတော့ဝိုင်းချက်လုပ်ဖို့အတွက်ဆက်ယုံကိုပို့ဆောင်ပေးရပါတယ်။ဆက်ယုံမှာတော့ပထမဆုံးအစဉ်အနေနဲ့စပြစ်သီးတွေကိုကြိတ်ချပြီးအရင်ညစ်တာကိုလုပ်ရပါတယ်။ခြေထောက်နဲ့နင်းတာကိုတော့ဒီဘက်ခက်မှာရိုးရထိမ့်သိမ်းနေဆိုတဲ့အနေအထားတွေကလွဲပြီးတိတ်မလုံးကြတော့ပဲ hydraulic ဒါမှမဟုတ် lipia သုံးဆက်တွေကိုပဲအများဆုံးသုံးကြတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ကစော်ဖောက်တဲ့အဆင့်ကိုဆက်သွားဖို့အတွက်စပြည့်ရည်တွေကို stick can ကြီးတွေဒါမှမဟုတ်တက်သားစီတွေတဲကိုထည့်ပေးရပါတယ်။ဒီလိုလုံးမဲ့နေရာမှာလေဝိုင်းအဖြူနဲ့ဝိုင်းအနီအတွက်လောက်ကန်ရတဲ့ပုံစံချင်းကမတူဘူးလို့သိရပါတယ်ရှင်။ဝိုင်းပြုတ်ထုတ်ဖို့အတွက်တော့ကစော်ဖောက်တဲ့အဆင်ကိုဆက်မသွားခင်စပြစ်သီးရဲ့အခွင့်အရေးကိုအရင်ဆုံးဖက်ထုတ်ပေးရပြီးဝိုင်းနဲ့အတွက်ကတော့အခွင့်အရေးကိုပါစီတွေနဲ့ရောထည့်ပေးရတယ်လို့သိရပါတယ်။ဒါမှပဲကစော်ဖောက်တဲ့အချိန်မှာစပြစ်သီးခွင့်တွေပါတဲ့အယောင်ကစပြစ်ရည်တွေရောသွားပြီးဝိုင်းအနီးရဲ့အယောင်နဲ့အရသာကိုဖြစ်စေတယ်လို့သိရပါတယ်။ဒီလိုမျိုးဝိုင်းနီးနဲ့ဝိုင်းပြုတ်ကိုတိချခွဲပြီးမှတော့စပြစ်ရည်မှာပါတဲ့တကြားကိုအရက်အဖြစ်ပြောင်းလဲပေးမဲ့တစည်းကိုထည့်ပေးရပါတယ်။တော်တော်များများကတစည်းအရင်ကိုတုံးကြပေမယ့်တချို့ဝိုင်းပြုတ်လို့သူတွေကတော့သူတို့ကိုယ်တိုင်မွေးထားတဲ့တစည်းကိုအသုံးပြုကြတယ်လို့သိရပါတယ်။ပုံမှန်အဖြစ်တော့ဝိုင်းပြုတ်လို့သူတွေကသူတို့ဝိုင်းရဲ့အရည်အသွေးကိုပိုကောင်းစေဖို့တစည်းအမျိုးအစားအစုံကိုစမ်းသပ်အသုံးပြုတာမျိုးလုပ်လို့ရှိတဲ့အပြင်ဝိုင်းမှာအရက်ပေါင်ဝမှုနှုံးကိုပိုမြင့်စေဖို့တကြားထက်ရောတာမျိုးတွေလည်းလုပ်ကြတယ်လို့သိရပါတယ်။စပြည့်သီးတွေကလိုအပ်တဲ့နေရောင်ကိုမရရှိခဲ့တာကြောင့်တကြားပေါင်ဝမှုနေတဲ့အခါမျိုးကြရင်ဒီလိုမျိုးပြင်ပကတကြားထက်ရောထည့်တာကိုလုပ်လို့ရှိတယ်လို့သိရပါတယ်။ဝိုင်းကိုဘယ်လိုပြုလုပ်တယ်လဲဆိုတဲ့အကြောင်းဆက်မပြောသေးခင်မှာတကယ်လို့ပရိသတ်ကြီးတို့အနေနဲ့အခုဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ကျမတို့ရဲ့ Talk Entertainment ကို Like နဲ့ Follow လေးလုပ်ခဲ့ပြီးဖို့တောင်းဆိုချင်ပါတယ်ရှင်။ဝိုင်းပြုလုပ်သူတွေကစပြည့်ရီမှာပါဝင်တဲ့တကြားပါဝင်မှုကိုလည်းလက်ကင် Hydrometer တွေကိုအသုံးပြုပြီးတိုင်းထားကြတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့စပြည့်ရီတွေကိုတိုင်ကြီးတွေတသားစီတွေထဲမှာထုတ်လုပ်မဲ့ဝိုင်းအမျိုးအစားပေါ်မူတည်ပြီး9ရက်ကနေ14ရက်အထိကစော့ဖောက်ပြီးထားပေးရတယ်လို့သိရပါတယ်။အဲ့ဒီအစင်းနေပြီးမှတော့ကစော်ဖောက်ထားတဲ့စပြည့်ရည်တွေကိုတေချာစစ်ထုတ်ပြီးတက်တန်းရင်အောင်ထားပေးထားတာတွေဆက်လုပ်ရပါတယ်။ဝိုင်းပြုတ်လို့သူအများစုကတော့သူတို့ရဲ့ဝိုင်းတွေကိုမှောင်မဲဆူဆွတဲ့မြောက်ခန်းလိုနေရာမျိုးမှာဝိုင်းတွေကိုတင်ထားပြီးတက်တန်းရင်အောင်လုပ်ကြပေးမယ်။ဝိုင်းစက်ရုံအကြီးကြီးတွေကတော့ရေနဲ့အပူချိန်ထိန်းစနစ်တက်ဆင်ထားတဲ့စတီကန်ကြီးတွေထဲမှာကစော်ဖောက်ထားတဲ့စပြည့်ရည်တွေကိုထားပြီးတက်တန်းရင်အောင်လုပ်တယ်လို့သိရပါတယ်။တချို့တွေကြတော့လည်းဝတ်တချစီကြီးတွေထဲမှာတင်ဆက်ထားတတ်တယ်လို့လည်းသိရပါတယ်။ဒီလိုမျိုးဝတ်တချစီတဲ့ထက်လိုက်တဲ့အခါကျရင်ဝိုင်းရဲ့အရသာနဲ့အနံ့ကပိုကောင်းသွားတတ်တယ်လို့သိရပါတယ်။ဝိုင်းကိုအချိန်ဘလောက်ကြာကြာတက်တန်းရအောင်ထားမလဲဆိုတာကတော့ဝိုင်းပြုတ်လို့သူတွေနဲ့ဝိုင်းအမျိုးအစားပေါ်မူတည်တယ်လို့လည်းသိရပါတယ်။တက်တန်းရအောင်ထားပြီးသွားတဲ့ဝိုင်းတွေကိုတော့အမုံအမွှားတွေမပါဝင်အောင်တော့ထပ်စစ်ထုတ်ပေးရပါတယ်။
အဲ့ဒီလိုလုပ်ဖို့အတွက် Battle Night ဒါမှမဟုတ်ကျုပ်အကားချက်ထားတဲ့ပုံးနေတဲ့တက်တန်းရအောင်လုပ်ထားတဲ့ဝိုင်းတွေကိုဖြတ်တန်းစီပြီးပါလာတဲ့အမှုံအမွားတွေကိုစစ်ထုတ်ယူတယ်လို့သိရပါတယ်တချို့တွေကြတော့လေအဲ့ဒီအစင်အပြီးမှမတူညီတဲ့ဒေသကလာတဲ့ဝိုင်းအမျိုးအစားတွေကိုရော့ဆက်ပြီးတမှုထူးခြားတဲ့အရာသာတွေရအောင်လုပ်တတ်ကြသေးတယ်လို့လည်းသိရပါတယ်ဝိုင်းရဲ့အရည်အသွေးကိုကျင်းနဲ့သွားပြီးဆိုရင်တော့ပလင်းနဲ့ထည့်ရတဲ့အစင်ကိုဆက်သွားရပါတယ်ပလင်းနဲ့ထည့်တဲ့အစင်မှာလေတချို့တွေကြတော့တက်တိုးချင်းနဲ့ပိုးမောက်ပေါက်ဖွားချင်းတွေကိုကာခွဲဖို့အတွက်ဆာလ်ဖာတိုင်းအောက်ဆိုက်နည်းနည်းလောက်ထည့်တတ်တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ဝိုင်းပလင်းတွေကိုအစုဒါမှမဟုတ်ဝက်ဥရဲ့အဖုံးတွေနဲ့ပိတ်တတ်ကြပြီးဈေးကြီးတဲ့ဝိုင်းပလင်းတွေကိုတော့အထူးပြုလုပ်ထားတဲ့ဝတ်သက်ချသာအစုတွေနဲ့ပိတ်ပြီးအပေါ်ကနေအလူမီနီယံဒါမှမဟုတ်ပလတ်စတစ်အလွှာတစ်ထပ်ကိုအုပ်တက်ကြသေးတယ်လို့သိရပါတယ်ဝိုင်းလော့ကာမှာနှစ်ချုပ်ဆိုတဲ့စကားတစ်ခုကလည်းရှိနေသေးပါတယ်ရှင်ဒီနေရာမှာထူးဆန်းတာကတော့နှစ်ချုပ်ဝိုင်းတိုင်းကမကောင်းတက်တာပါပဲဝိုင်းကိုထုတ်လုပ်ခဲ့တဲ့ခုနှစ်အပေါ်မူတည်ပြီးတချို့နှစ်တွေမှာရာသီဥတုကဝိုင်းထုတ်လုပ်မှုအတွက်အကောင်းဆုံးဖြစ်နေတာကြောင့်ဝိုင်းရဲ့အရည်အသွေးအရသာနဲ့ဈေးနှုန်းကတက်သွားတတ်ပေမယ့်တချို့နှစ်တွေကြတော့လေတက်တန်းရစ်မိမယ့်ရာသီဥတုမကောင်းတာကြောင့်လူချင်းတဲ့ဝိုင်းအရည်အသွေးကိုမရတတ်ဘူးလို့သိရပါတယ်။ဒါပြင်တချို့ဝိုင်းတွေကြတော့လေထုတ်လုပ်တဲ့ခုနှစ်မတူတဲ့ဝိုင်းတွေကိုရောနှောထတာမျိုးရှိတတ်သေးတယ်လို့လည်းသိရပါတယ်။ဝိုင်းနေနဲ့ပတ်သက်တဲ့နောက်ထပ်ထူးဆန်းတဲ့အချက်တကူကတော့တချို့ဝိုင်းတွေကပလင်းနဲ့ထည့်ပြီးတိတ်မကြခင်မှာတောင်းရင်ပိုကောင်းပြီမြင်တချို့ဝိုင်းတွေကတော့အဲ့ဒီလိုပလင်းနဲ့ထည့်ပြီးတာတောင်မှအချိန်ပိုကြကြသိမ်းထားရင်ပိုကောင်းတက်သေးတာပါပဲရှင်ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ကဘာပေါ်ကနာမည်ကြီးလူကြိုက်များတဲ့ဝိုင်းတွေကိုဘယ်လိုထုတ်လုပ်ကြသလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်ပိသက်ကြီးတို့ရောဝိုင်းအမျိုးအစားအများကြီးရှိတဲ့အထက်မှာဘယ်လိုဝိုင်းမျိုးတွေကိုကြိုက်နှစ်သက်ကြပါသလဲရှင်ပိသက်ကြီးတို့ရဲ့အမြင်ကိုကွန်မန့်မှာဝင်ရောက်မျှဝေပေးသွားကြပါအောင်နော်